အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီ tutorial မှာ binary ကနေ octet number ကိုပြောင်းကြည့်အောင်ပထမအဦးဆုံးနားလည်ဖို့လိုအပ်တာက binary နဲ့ octet ကြားက direct relationship ဟုတ်ပြီနော် binary ဆိုတာ base 2 number system octet ဆိုတာ base 8 number system အဲ့တော့8ရဖို့ဆိုရင်2 power ဘယ်လောက်တင်ရမလဲ2 power 1 2 8နဲ့မညီသေးဘူး2 power 2 4ဒါလည်းပဲ8နဲ့မညီသေးဘူး2 power 3 8ဒါဆိုရင်8နဲ့ညီသွားပြီဒါကိုကြည့်ချင်းအဖြစ်3 digit binary number ကို1 digit octet number နဲ့ဖော်ပြလို့ရတယ် binary မှာ digit က0နဲ့1ပဲရှိတဲ့အတွက်ဖြစ်နိုင်တဲ့ digit တွေဒီ000 all the way to 111ရမယ်နော်ကျွန်တော်တို့000ကိုစပြီးတွက်ကြည့်အောင် base 2ဖြစ်တဲ့အတွက်2 power တင်မယ်0ကနေစမယ်2 power 0 2 power 1 2 power 2နောက်တစ်ဆင့်အနေနဲ့0နဲ့2 power 0ကိုမြောက်မယ်0နဲ့2 power 1 0နဲ့2 power 2 2 power 0က1 2 power 1 2 2 power 2 4ဘယ်နံပါတ်ကိုမဆို0နဲ့မြောက်ရင်0ပဲရတယ်0အလုံးပေါင်းတော့အဖြေက0ရတယ်အဲ့တော့ binary 000ကို octet 0နဲ့ဖော်ပြလို့ရတယ်နားလည်မယ်နော်111ဆိုရင်ကော2 power 0 2 power 1 2 power 2 1နဲ့2 power 0ကိုမြောက်မယ်1နဲ့2 power 1 1နဲ့2 power 2 2 power 0က1 2 power 1 2 2 power 2 4 1နဲ့1မြောက်တော့1 1နဲ့2မြောက်တော့2 1နဲ့4မြောက်တော့4 1 plus 2 plus 4ဆိုတော့7ရတယ်အဲ့တော့ binary 111ကို octet 7နဲ့ဖော်ပြလို့ရတယ်ဒီအစဉ်တိုင်းဆက်ပြီးတော့တော်သွားလို့ရှိရင်နောက်ဆုံးမှာ binary နဲ့ octet ရဲ့ direct relationship တည်ပဲရမယ်ဒီ table ရရင်ကျွန်တော်တို့အတွက် binary ကနေ octet ပြောင်းရတာအရန်လွယ်သွားပြီ okay ကျွန်တော်စပြီးတော့ပြောင်းကြည့်အောင် binary 010011ကို octet number ပြောင်းရင်ဘယ်လောက်ရမလဲကျွန်တော်တို့ပထမအဦးဆုံးအနေနဲ့ဘာလုပ်ရမလဲဆိုတော့ညာဘက်အစုံဆုံးကနေစမယ်3 digit ကို1 group အနေနဲ့ယူမယ်3 digit ကို1 group အနေနဲ့ယူမယ်011ဒီ octet number ဘယ်လောက်လဲဆိုတော့3 010ဒီ octet number 2အဲ့တော့ binary 010011ကို octet number ပြောင်းရင်23ရတယ်ရမယ်နော်လွယ်လေးပဲနောက်တစ်ခုလောက်ထပ်တွက်ကြည့်အောင် binary 0101 1101ကို octet number ပြောင်းရင်ဘယ်လောက်ရမလဲ3 digit ကို1 group 3 digit ကို1 group 3 digit ကို1 group ဒါပေမဲ့ဒီမှာကြည့်လို့ရှိရင်2 digit ပဲရှိတယ်အဲ့တော့3 digit ဖြစ်အောင်လို့ကျွန်တော်တို့ရှေ့ကနေ0ထပ်ထည့်ပေးမယ်ရှေ့ကနေ0ထပ်ထည့်တာဒီမူလတန်ဖိုးကိုမပြောင်းစေပါဘူးရမယ်နော်101ဒီ octet number ဘယ်လောက်လဲဆိုတော့5 011ဒီ octet number 3 001ဒီ octet number 1အဲ့တော့ binary 0101 1101ကို octet number ပြောင်းရင်135ရတယ်နောက်ဆုံးတစ်ခုလောက်ထပ်တော့ကြည့်အောင် binary 1100 110011ကို octet number ပြောင်းရင်ဘယ်လောက်ရမလဲ3 digit ကို1 group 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 ဒါပေမဲ့ဒီမှာ1 digit ပဲရှိတယ်အဲ့တော့3 digit ဖြစ်အောင်လို့ရှေ့ကနေ00ထပ်ထည့်ပေးမယ်011ဒီ octet number ဘယ်လောက်လဲဆိုတော့3 110ဒီ octet number 6 100ဒီ octet number 4 001ဒီ octet number 1အဲ့တော့ binary 1100 110011ကို octet number ပြောင်းရင်1463ရမယ်နားလည်လိမ့်မယ်လို့ကျွန်တော်မျှော်လင့်တယ်ဒီနေ့ tutorial လေးကတော့ဒီလောက်ပဲအခုလောက်ဆိုရင် binary ကနေ octet number ကိုပြောင်းတာနဲ့ပတ်သက်ပြီးတော့နားလည်လောက်ပြီလို့ကျွန်တော်ထင်တယ်ဒီ tutorial လေးကိုသဘောကျနှစ်သက်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ပေးကြလို့ရပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်